တကယ်ကြီးများအားလုံးပဲမင်္ဂလာပါဒီမူဝီကနေ့တစ်ဖန်ပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးသွားမယ့်ဇာတ်ကားလေးကတော့ကိုဖူပန်နာသဘောရဒစ္စနီရဲ့အပိုင်း73နဲ့74ပဲဖြစ်ပါတယ်ဇာတ်ရဲ့ဆာမာရောရွှေရောင်ငကားအဖြစ်ကိုပြောင်းသွားတဲ့ကိုမူပန်နာလေးပို့ကဝိညာဉ်ကဘာကနေပြီးတော့မှထွက်သွားဖို့အတွက်လုံနေတဲ့အနီရောင်ငကားကြီးဂျင်တော်ရဲ့အနောက်ကိုအမြင်လိုက်သွားခဲ့ပါတယ်အနီရောင်ငကားကြီးရဲ့ပတ်မှာလဲဝိညာဉ်ကဘာကိုဖောက်ထွက်ပြီးတော့ပြေးဖို့အတွက်ကြိုးစားနေခဲ့ပြီးတော့နေရအကွဲတော့မဲ့အချိန်မှာပဲပို့ကရောက်ရှိလာခဲ့ပြီးတော့ငကားကြီးကိုလည်းစတင်တိုက်ခတ်ခဲ့ပါတယ်ပိုရဲ့အိမ်မက်ထဲကအတိုင်းမဲ့အဝါရောင်နဂါနဲ့အနီရောင်နဂါကအပြင်းထန်တိုက်ခိုက်နေခဲ့ကြပြီးတော့နူဟိုင်းတို့ရဲ့ဘက်မှလည်းပိုကိုကူညီဖို့အတွက်ရောက်ရှိလာခဲ့ကြပါတယ်။ဂျင်တောင်ကလည်းနူဟိုင်းကိုတွေ့သွားခဲ့ပြီးတော့သူဖောက်ဖို့ကြိုးစားနေတဲ့နေရန်ကြီးကလည်းအလိုလိုပွင့်သွားခဲ့ပြီးတော့တရှိရှိနေတဲ့ကဘာကြီးရှိကိုလည်းနဂါကြီးကပြန်လာခဲ့လိုက်ပါတယ်။ဂျင်တောင်ရဲ့နောက်ကိုလည်းပိုနဲ့တပည့်တွေကဆက်လက်လာခဲ့ကြပြီးတော့ပန်နာဝဝင်နေတိုင်းနဲ့မမွန်နီရွာလေးစီကိုထပ်မံရောက်ရှိလာခဲ့ပါတယ်။နဂါကြီးကိုမြင်သွားတဲ့ပန်နာတွေကလည်းကြောက်နေကြပြီးတော့ပိုရဲ့ဘက်မှလည်းပန်နာဝဝင်ပုံစံကိုပြန်ပြောင်းသွားခဲ့ပြီးတော့သူ့ရဲ့ခြေဆွဲအင်းတွေကိုလည်းထပ်မံရရှိသွားခဲ့ပါတယ်။နဂါကြီးဂျင်တောင်ကိုလည်းပန်နာတွေအလုံးကတားဆီးနေခဲ့ကြပြီးတော့ဂျင်တောင်ရဲ့အစီအကံဖြစ်တဲ့တပည့်တယောက်ကိုလည်းဖန်စီခဲ့လက်ကသူ့ရဲ့လောက်ရက်တွေကိုရက်တံပေးဖို့အတွက်ပြောဆိုနေခဲ့ပါတယ်။ဒါပေမဲ့လည်းဂျင်တောင်ကသူ့ရဲ့တပည့်ကိုဂီမဆိုင်ပဲနဲ့သူလို့ချင်တဲ့အရာတွေကိုဆက်ပြီးလုပ်နေခဲ့ကနူဟိုင်းတို့ရဲ့ဘက်မှလည်းဂျင်တောင်ရဲ့တကူကောင်းဆန်တဲ့စိတ်ကိုကြည့်ပြီးတော့ဆေးလိုသွားခဲ့ကြပါတယ်။နူဟိုင်းတို့ကလည်းသူတို့စီမရှိနေတဲ့သူရဲ့ကောင်းလေးပေါ်ရဲ့ခြေဆွဲအင်းတွေကိုအသုံးပြုခဲ့လိုက်ကြပြီးတော့နဂါကြီးကိုလည်းဖမ်းချုပ်ဖို့အတွက်လှုံ့ဆော်နေခဲ့ကြပါတယ်။ပိုကလည်းရွာထဲမှာရှိတဲ့ပန်နာဝဝင်းနဲ့အလုံးကိုကူညီပေးဖို့အတွက်ပြောဆိုနေခဲ့ပြီးတော့ပနဝဝင်းတွေကလည်းသူတို့စီမှာရှိနေတဲ့ခြေဆွဲရင်တွေကိုထုတ်သုံးခဲ့ကြပါတယ်။ပိုးရဲ့မွေးစားပေးဖြစ်တဲ့မစ္စတာပင်းကလည်းဖခင်ကျောင်းထဲမှာခြံခဲ့တဲ့မြေအိုးကိုပြန်လည်သွားယူခဲ့လိုက်ပြီးတော့ပိုးစီကိုပေးဖို့အတွက်လှုပ်ဆောင်နေခဲ့ကဂျင်တောင်ရဲ့တပည့်တွေကလည်းမစ္စတာပင်းစီမှာရှိတဲ့အိုးကိုလူယူဖို့အတွက်ကြိုးစားနေခဲ့ပါတယ်။မြေအိုးကိုလူနေတော့မှပဲမတော်စားဖြစ်သွားခဲ့ပြီးတော့အိုးကကြောက်ထဲကိုပြုတ်ကျမလို့ဖြစ်နေခဲ့ပြီးတော့ခုနကဂျင်တောင်တက်ခိုက်လိုက်တဲ့တပည့်ပြည်သူကရောက်ရှိလာခဲ့ပြီးတော့ကြောက်ထဲကိုပြုတ်ကျမဲ့အိုးကိုအမိဖမ်းလိုက်နိုင်ခဲ့ပါတယ်။ပိုကလည်းအန်ဟောစွာနဲ့ကြည့်နေခဲ့ပြီးတော့ဂျင်တောင်ရဲ့တပည့်ဖြစ်သူကလည်းပိုကိုမြေအိုးကိုပေးခဲ့လိုက်ပြီးတော့ဂျင်တောင်ကိုအမြန်သွားရောက်တာစီပေးဖို့အတွက်ပြောနေခဲ့ပါတယ်။ပိုကလည်းအသေးစိတ်ပြန်ဝင်လာခဲ့ပြီးတော့ဂျင်တောင်ရှိတဲ့နေရာစီကိုပြန်သွားခဲ့လိုက်ကနူဟိုင်းတို့ကိုလည်းစတင်လှုပ်ရှားချဖို့အတွက်ပြောနေခဲ့ပါတယ်။နဂါကြီးကိုတက်ခိုက်နေကြတော့ပိုနဲ့နူဟိုင်းတို့အဖွဲ့ကနဂါကြီးကိုဖမ်းဖို့အတွက်အစီအစဉ်တစ်ခုဆွဲထားခဲ့ကြကအဲ့ဒီအစီအစဉ်ကိုလည်းအခုထုတ်သွင်းခဲ့ကြပါတယ်။မြေအိုးဖုန်းကိုလည်းပိုကဖွင့်ခဲ့လိုက်ပြီးတော့နဂါကြီးရဲ့ဝိညာဉ်ကိုဆက်ယူနေခဲ့ကနဂါကြီးရဲ့ဘက်မှလည်းမြေအိုးကြီးရဲ့ဆွမ်းအင်ကိုအထိကလှုပ်လို့မရဖြစ်နေခဲ့ပါတယ်။ပိုနဲ့နူဟိုင်းတို့ကလည်းသူတို့စီမရှိနေတဲ့ဆွမ်းအားတွေကိုအကုန်ထုတ်သွင်းခဲ့လိုက်ပြီးတော့နောက်ဆုံးမှာတော့နဂါကြီးဂျင်တောင်ကလည်းမြေအိုးကြီးတဲကိုရောက်ရှိသွားခဲ့ပါတော့တယ်။ပိုကလည်းမြေအိုးဖုန်းကိုပြန်ပိတ်ခဲ့လိုက်ပြီးတော့ကိစ္စတွေအလုံးပြီးသွားပြီဖြစ်ကြောင်းပြောနေခဲ့ပြီးတော့ရွာသားတွေရဲ့ဘက်မှလည်းအလုံးပြောင်းသွားခဲ့ကြပါတယ်။ဂျင်တောင်ရဲ့တပည့်တွေကလည်းပိုစီကိုရောက်ရှိလာခဲ့ပြီးတော့အဖြစ်ပြက်တိုင်းအတွက်တင်းနဲ့တောင်းမနေခဲ့ကြကတောင်ကြားထဲမှာရှိတဲ့ဖျားကျောင်းစီကိုလည်းပြန်သွားခဲ့ကြပါတယ်။ပိုနဲ့နူဟိုင်းတို့ရဲ့ဘက်မှလည်းလုံးဆရာတစ်ခုကျန်နေသေးခဲ့ပြီးတော့လိုအပ်ဖျားကျောင်းတွေကိုပြန်သွားခဲ့ကြကဂျင်တောင်ကိုဖမ်းချုပ်ဖို့အတွက်မြေအိုးကိုလည်းအထဲမှာရှိတဲ့ရေကန်ကြီးတဲကိုပြစ်ချခဲ့လိုက်ကြပါတယ်။မမွန်ဒီရွာလေးကလည်းအရင်လိုပြန်ဖြစ်အောင်ပြန်လည်ထူထောင်နေခဲ့ကြပြီးတော့နူဟိုင်းတို့ရဲ့အဖွဲ့လေးရဲ့ဘက်မှလည်းရွာသားတွေကိုကြည့်ကပြောရှင်နေခဲ့ကြပါတယ်။နူဟိုင်းတို့ရှိတဲ့နေရာစီကိုလည်းပိုကရောက်ရှိလာခဲ့ပြီးတော့လူစိုးကြီးဂျင်တောင်ရဲ့ကိစ္စတွေကပြီးသွားပြီမဲ့ငကားသူရောင်တယောက်ရဲ့တာဝန်ကမပြီးဆုံးနိုင်သေးတဲ့ကြောင့်ကိုပြန်လည်ရှင်းပြနေခဲ့ပါတယ်။နူဟိုင်းတို့ကလည်းပိုရဲ့စကားတွေကိုကြားနေပြီးတော့အံ့ဩနေခဲ့ကသူတို့ရဲ့ဖြစ်တမှုတွေကအရင်ကိုအေးပါမှန်းသဘောပေါက်သွားခဲ့ကြပါတယ်။ဝိညာဉ်ကဘာကိုရောက်ရှိနေတဲ့ဂျင်တောင်ရဲ့ဘက်မှာတော့ပို့ကိုတိုက်ခိုက်ဖို့တဲ့မိစ္ဆာကြီးနဲ့စကားပြောနေခဲ့ပြီးတော့ဒီကဘာကနေလွတ်မြောက်အောင်လုပ်ဖို့အတွက်ထပ်မံကြိုးစားနေခဲ့ပါတယ်။ဂျင်တောင်ရဲ့ဖြစ်ပျက်တွေကိုလာရောက်ကြည့်ရှုနေတဲ့အမဲရောင်လက်ကြီးနဲ့မစ္ဆာပန်နီတို့ရဲ့ဘက်မှာလည်းစကားပြောနေခဲ့ကြပြီးတော့ပို့နဲ့နူဟိုင်းတို့ရဲ့ကန်တရားတွေအကြောင်းကိုလည်းပြန်ပြီးတော့ပြောနေခဲ့ကြပါတယ်။အမွန်ဒီရွာလေးထဲမှာရှိတဲ့ပို့ကလည်းသူ့ရဲ့တပည့်တွေကိုတိုက်ပညာတွေဆက်လက်တင်ကြားပေးနေခဲ့ပြီးတော့နူဟိုင်းတို့ရဲ့ဘက်မှာလည်းပို့တင်ကြားပေးတဲ့အတိုင်းလှုပ်ဆောင်နေခဲ့ကြပါတယ်။သူစားတဲ့နယ်ပဲမမွန်ဒီရွာကိုစားဖို့တဲ့ငန်းနှောင်ကရောက်ရှိလာခဲ့ပြီးတော့နူဟိုင်းတို့အတွက်ပေးရရှိတဲ့ပြချောင်းပြောကသူစီမှာပါတဲ့အိတ်တွေကိုလည်းနူဟိုင်းတို့စီကိုပေးခဲ့လိုက်ပါတယ်။အဲ့ဒီအထဲမှာရှိတဲ့အရာတွေကတော့စားလေးတွေဖြစ်နေခဲ့ပြီးတော့အခြားတိုက်ပြည်မှာရှိတဲ့သူတွေကနူဟိုင်းတို့အတွက်လမ်းပြီးတော့ဂုဏ်ပြုပေးနေတဲ့စားတွေပဲဖြစ်ပါတယ်။ဒါတွေမကသေးပဲနဲ့နူဟိုင်းတို့ကိုအကူအညီတောင်းတဲ့စားတွေနဲ့သူတို့လိုဆောင်ရွက်ရှင်ဖြစ်နေတဲ့ကလေးတွေအားလုံးရဲ့စားတွေကလည်းပါနေခဲ့ပါတယ်။နူဟိုင်းတို့ကလည်းသူတို့အလောက်နာမည်ကြီးသွားမှန်းသိသွားပြီးတော့ပျော်ရွှင်သွားခဲ့ကပိုးရဲ့ဘက်မှာလည်းနူဟိုင်းတို့အတွက်ဂုဏ်ယူနေခဲ့ပါတယ်။နူဟိုင်းတို့နေထိုင်တဲ့ရွာလေးရဲ့တစ်ဖက်မှာတော့မတူညီတဲ့အတိုင်းပြည်တစ်ခုရှိနေခဲ့ပြီးတော့အဲ့ဒီအတိုင်းပြည်ရဲ့အကြံပေးပုဂ္ဂိုလ်ဖြစ်တဲ့မစ္စရှိကိုလည်းတွေ့မြင်နေရပါတယ်။မစ္စရှိကနေရာတစ်ခုစီကိုတွားရောက်နေခဲ့ပြီးတော့မကောင်းတဲ့ကိစ္စတစ်ခုကိုလုံဆောင်ဖို့အတွက်အကြံစီနေခဲ့ကရှင်နေနဲ့ပြုလုပ်ထားတဲ့ဝဝင်စေသားရုပ်ထုစီကိုရောက်ရှိသွားခဲ့ပါတယ်။မစ္စရှိကသူစီမှာပါလာတဲ့အနီရောင်ကျောင်းတစ်ခုကိုထုတ်ပြီးတော့အဲ့ဒီရုပ်ထုကြီးတဲ့ကိုထည့်ပေးခဲ့လက်ကရုပ်ထုကြီးရဲ့ဘက်မှာလည်းထူးဆန်းဆန်းနဲ့ပဲအသက်ဝင်လာခဲ့ပြီးတော့အပိုင်းဆက်တုံးကပြီးဆုံးသွားခဲ့ပါတယ်။အပိုင်းစလေးမှာတော့မမွန်ဒီရွာလေးကအရင်လိုမျိုးပျော်ရွှင်စွာနဲ့ပြန်လည်နေထိုင်ခဲ့ကြပြီးတော့နူဟိုင်းတို့ရဲ့ဘက်မှလည်းရွာထဲမှာရှိတဲ့ပန်နဝဝင်းတွေကိုလိုက်လံကူညီပေးနေခဲ့ပါတယ်။ဒါပေမဲ့သူတို့ရွာထဲမှာရှိနေတဲ့ပန်နဝဝင်းတွေကတာမန်လူတွေလုပ်လို့ရတဲ့အလုပ်တွေကိုလည်းနူဟိုင်းတို့ကကူညီပေးနေခဲ့ပြီးတော့နူဟိုင်းတို့ရဲ့ဘက်မှလည်းတဖြည်းဖြည်းနဲ့စိတ်ကိုလာခဲ့ကြပါတယ်။နူဟိုင်းတို့ကလည်းသူတို့တက်မြောက်ထားတဲ့တိုင်းပညာတွေနဲ့လူစိုးတွေကိုတိုက်ခိုက်ပြီးတော့ကဘာကြီးကိုကယ်တင်နေခဲ့ကြကအခုလိုကိစ္စမျိုးတွေကိုလည်းမလုပ်ချင်တော့ကြောင်းပြောပြနေခဲ့ပါတယ်။
Kare ma shin ni le duri ka le nuwa no go pisi ku ma be bo ne thuru ye klei le go thain chang be bo twa kunyi taung ni ke ka. Na ga duri ka so le name le go taung nuwa no ga me do mlo phin ni ke ba re. Ku ne cha duri ka le nuwa no go ku pi do net dai pe ni ke ta pi do di lo lou ri ka thuru ne tin do chang go le po ga pyo ni ke ba re. Nuwa no ye ba ma le a cha ni ya le go chao twa chin ni ke pi do a ri di ma shin ni de. Lu so ri ne le dai khai chin ni ke cha ba re. Tepat mara cang mien ni cang peng ocho de dan bi go de mien ni ya pi do. A ri dan bi ka le kan su san ne be mo khong yi sha le pya da na ne chang duri ni ke ba re. Ari kesa jamulu jamu ini kalau ni makan pizza ke biru, tule yoga kalau cuci ke lagi ka. Tu ye yoga ku kuda pina metu gule, siapa ini ke barai? Jamu ini si macam lu korai, tapi dia yoga si ni ke biru, tu mesti kena cek malai. Tu dua tina lu berdua si ini ke ka, jambi buku cete, mesti si gule sih kau ke barai. Jamu ini kalau mesti si ni sekarang yoga biru, tu tapi ye tina kesa ni pada biru, si ini ke ka, mesti si ye bermalai. Pini macam ada time lu songgilai barai. Minum ini senggule, tu ye pilih duga sahaja ye buku lagi biru. Ari sahgu le, aku bosan ini ni aku gua bosan macam pi cangguk juga. Ari ni agak lor. Naga tu yang baru sih dia jual esih gua pi ni ke barai. Baru ya bermalai, tapi naik jual ini mah bayar cincin ni ke biru. Sabu le, naga orang terus sih ni aku jual sih lagi biru. Bini bila dia sahgu le, nuai nu sih gua pi ke lagi barai. Nuai nu kalau sahle gua punji biru, pasi ke lagi kah. Sahre mah pior hari cangguk agak lor. Tu ya demi le cangguk sama sah bebo doa. Naga tu yang baru gua lembir biru kunjung tahun ni sahbe pi ni ke barai. Ari jangan boleh nuhai nuga pabi dua kali pelajaran dua kali biru. Turut pelajaran ini dek tu yang kau ni pelajaran memang pelajaran gua juga. Boleh bermalai mana pelajaran mah? Ari dah migo kiri saja boleh jangan pelajaran lain barai. Ari nama be boga tu sana iman aku gua memang ingat biru iman teh malai. Tu ya siapa masa ugu ni sekarang pelajaran ingat biru. Tu ya depan leka macam yang mah be cima ni ane aku ni jangan dua kali pelajaran gua leka. Boleh bermalai aku tak gaya barai. Masa ugu gua sekarang pelajaran belum lulus ni cima be iman kau ni biru mah lalu lagi leka. Tu ya orang jangan me boleh pelajaran orang yang si lagi biru boleh. Asim bila sobiro mini ke barai. Pokal le tu ya pini asalongo ibu mama jauh biar ke lagi biro. Misal pini ibu mama le dikei sari ka naga tu ya kau ni curi ya mekan dia lebih jauh sih biar ke lagi. Po ya ibu mama le hari ibu mama jauh udah nyalu senja ni ke barai. Jam ini ibu mama le kanso tuan ni desa tuan ke biro tu tu misi ya ibu mama le. Panen ni ke ka jam betul misi sih ka le jam ini biar dia dah tina kisah gulung sang ke barai. Minta misi yang le tu ya pini sana dah mek tina gulung layu ke lagi biro. Pemah pih sahing cina kelaga mesis iya bermalai makau ne jadi duku kasih ni ke pemarai. Pune nuhenu iya bermalai sahing kiri la kelabu biru. Minta milih sanksi deh tapi si gule tayau ni ke cabarai. Mesis iya kalau bini tengah kere tahu ni canggu minta milih sanggu siapa ni ke biru. Cuma utuh isi ni aja gule yau si laga mesis iya kalau dia utuh dia. Pihabai siapa dia dong biru apa canggu lembu kelai barai. Minta milih sanggu le mesis iya pada kare gu yang dua ke biru acha ni kare gu tempat sahji ke caga. Turut terdahulu esok mabe YouTube di alonga ada wen lagi biru lusa lagi ka. Apa yang saya lihat le di dia mabe pisung tua ke barai. Aku di sambil ada selain itu cerita ada solusi no lalu ke buat atau lain barai. Ada biru di dia buka ros rai lupa atau lain ne. Kau tu ni yang lirik pesennya pasti lusa dalam bilai barai.